အလုံးမင်္ဂလာပါအခုဒီဗီဒီယိုဖိုင်မှာတော့ logic အကြောင်းတွေကိုကျွန်တော်တို့စတင်ပြီးတော့ message တင်ပြပေးသွားမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့စပိုင်းဗီဒီယိုဖိုင်တွေမှာ ontology တို့ epistemology တို့ကိုဆွေးနွေးခဲ့ကြရတယ်ပေါ့နော်အခုဒီဗီဒီယိုဖိုင်မှာတော့ logic အကြောင်းကိုကြည့်အောင် logic ကိုမြန်မာလိုဘာသာပြန်ရင်ယုတ္တိဗေဒဒီဆင်ခြင်တို့တရားလို့ဘာသာပြန်ကြတယ်ပေါ့နော်ဒီ logic ကလည်းသုတေသနနဲ့ဆက်စပ်မှုရှိပါတယ်ဒီ logic ကိုတိမပဲဘယ်သုတေသနမှာဘယ် logic ကိုအသုံးပြုရတယ်ဘယ်လိုကောက်ချက်ချရတယ်ဆိုတာကိုကျွန်တော်တို့ရှင်းရှင်းလင်းလင်းနားလည်သဘောပေါက်မှာဖြစ်ပါတယ် logic ကတော့စုစုပေါင်းဒီ3မျိုး3စာရှိပါတယ်ဒါပေမဲ့အများအပြားအသုံးပြုကြတာက deductive logic ရဲ့ inductive logic ပေါ့နော်ဒါရီအမျိုးအစားဖြစ်တဲ့ objective logic ကကြတော့အသုံးနည်းပါတယ်ဆိုတော့ကျွန်တော်တို့ကဒီ logic အကြောင်းတွေကိုရှင်းရှင်းလင်းလင်းနားလည်သဘောပေါက်ဖို့အတွက်ဒီနေရာမှာ logic အကြောင်းနဲ့ပတ်သက်ပြီးတော့နည်းနည်းလေးဆွေးနွေးပေးပါမယ်။ logic ကနံပါတ်1အမျိုးအစားကို deductive logic လို့ခေါ်ပါတယ်။မြန်မာလိုဘာသာပြန်လို့ရှိရင်တော့ထုတ်ယူဆင်ခြင်တဲ့နည်းပေါ့။ဒီနည်းစနစ်က theory ကိုအခြေခံပြီးတော့လက်တွေ့ပြုလုပ်ဆောင်ရရတဲ့လမ်းကြောင်းတွေဖြစ်ပါတယ်။ဒါကြောင့်ဒီသုတေသနဒီလမ်းကြောင်းတွေကို theory to practice လမ်းကြောင်းလို့ခေါ်ပါတယ်ဆိုတော့ဒီလမ်းကြောင်းမှာဆိုလို့ရှိရင်ပထမအဦးဆုံးအနေနဲ့ theory တစ်ခုကိုအခြေခံရတယ် theory တစ်ခုကိုအခြေခံပြီးတော့လက်တွေ့မှာစူးစမ်းလေ့လာမှုတွေလုပ်တယ်ပေါ့နော်စူးစမ်းလေ့လာမှုတွေပြုလုပ်ဆောင်ရပြီးတော့နောက်ဆုံးထွက်ပေါ်လာတဲ့ result နဲ့ကျွန်တော်တို့ confirmation လုပ်တယ်ဒီ result ကိုအခြေခံပြီးတော့သူ့ရဲ့ဟိုပါပေါ့နော်အနေထားတစ်ခုကိုကျွန်တော်တို့က generalization လုပ်ပါတယ်တနည်းအားဖြင့်ဆိုလို့ရှိရင်ကောက်ချက်ဆွေးမှုတွေလုပ်တယ်ပေါ့နော်ဒီပုံစံမျိုးကို theory to practice လို့ခေါ်ပါတယ်ဒီ theory တွေကငကိုကတိကပညာရှင်အသီးသီးတွေဖော်ထုတ်တပြထားပြီးသားဖြစ်တယ်စမ်းသပ်စစ်ဆေးထားပြီးသားဖြစ်တယ်ပေါ့နော်အဲ့ဒီ theory ကိုကျွန်တော်ရဲ့မြေပြင်မှာသက်ဆိုင်ရာမြေပြင်တွေအနေထားတွေမှာကျွန်တော်တို့ကထပ်မံပြီးတော့စမ်းသပ်လေ့လာတယ်ဒီ theory အတိုင်းမြေပြင်မှာဖြစ်နေသလားမြေပြင်မှာဖြစ်နေတာမှန်ရဲ့လားပေါ့နော်အဲ့လိုပုံစံမျိုးကျွန်တော်တို့ကလေ့လာတယ်ဒီ theory ရဲ့ရှင်းပြချက်အတိုင်းပဲမြေပြင်မှာဖြစ်နေသလားဒီ theory ကဘယ်လောက်လောက်ထိမှန်ကန်တယ်လဲပေါ့เนาะအဲ့ဒါတွေကိုကျွန်တော်တို့ကထပ်ပြီးတော့ဒီ theory ကိုပြန်လေးဒီအသုံးပြုပြီးစမ်းသပ်စစ်ဆေးတဲ့သဘောမျိုးတိုင်းတာလေ့လာတဲ့သဘောမျိုးဖြစ်ပါတယ်ဆိုကြပါစို့ well-being theory ကိုအခြေခံနေပေါ့เนาะကျွန်တော်တို့ရဲ့လူမှုပတ်ဝန်းကျင်အတွင်းမှာရှိနေကြတဲ့လေသမားတွေဒါမှမဟုတ်ဆက်ယုံလူသားတွေကျွန်တော်ပတ်ဝန်းကျင်မှာရှိနေကြတဲ့အခြားခြားဒီလူဒန်းစားတွေပေါ့နော်အဲ့ဒီလူဒန်းစားတွေကိုကျွန်တော်တို့ကလေ့လာကြည့်မယ် social ဒီ well being theory ပေါ့နော် well being theory ထဲမှာ social well being တို့ financial well being တို့ပါတယ်ပေါ့နော်ဒီငွေကြေးအရာတင်းတင်းတဲ့ပမာဏတွေသူတို့ရကြသလား social well being တို့ခေါ်တဲ့ပေါင်းတင်ဆက်ဆံမှုလမ်းပန်းဆက်သွယ်ရေးတွေကောင်းကြသလားပေါ့နော် now physical well being တို့ခေါ်တဲ့ဟိုကျန်းမာရေးပိုင်းဆိုင်ရာစိတ်ယုံစိတ်ခန့်တွေသူတို့ရကြသလားနော်သူတို့အဲ့ဒါလေးဒီကိုအပြည့်အဝရရှိခံစားကြသလားပေါ့နော်အဲ့ဒါကိုကျွန်တော်တို့ကအခြေခံပြီးတော့သုတေသနလုပ်ကြည့်မယ်ပေါ့ theory မှာပြောထားတာကဒီအချက်အလက်လေးတွေနဲ့ပြည့်စုံနေဆိုရင်ဒီလူတွေက well being ဖြစ်တယ်လို့ပြောထားတယ်ပေါ့အဲ့တော့ဒီ theory ကိုအခြေခံပြီးတော့ကျွန်တော်ပတ်ဝန်းကျင်မှာရှိနေကြရတဲ့လူဒန်းစားတစ်ရက်ကိုကျွန်တော်သွားပြီးတော့စူးစမ်းလေ့လာမှုတွေလုပ်ပါတယ်ရှားဘေးတွေကောက်တယ် interview တွေသွားမိတာလည်းရှိရပေါ့နော်အဲ့လိုသွားမိတဲ့အခါမှာဒီ theory မှာဖော်ပြပေးထားတဲ့အချက်လက်တွေကိုပဲအခြေခံပြီးတော့မေးမြန်းစစ်ဆေးတာမျိုးတွေလုပ်တာပါအဲ့လိုမေးမြန်းပြီးတော့နောက်ဆုံးမှာ data လေးတွေရရှိလာမယ် data ကို analysis လုပ်လိုက်တဲ့အခါမှာကျွန်တော်အဖြေတခုထွက်လာမယ်ပေါ့အဲ့ဒီအဖြေကို confirmation လို့ခေါ်တယ်ပေါ့နော်ဆိုတော့အတည်ပြုတယ်ပေါ့လူပင်ညောင်းလောက်ကဘာတွေဖြစ်နေတယ်လဲဆိုတာကိုကျွန်တော်တို့ဟောဖော်ထုတ်ပေးနိုင်တယ်ပေါ့နော်ဖော်ထုတ်လိုက်တယ်ပေါ့လူတရားကိုစစ်တမ်းကောက်လိုက်တဲ့အခါဘင်ညောင်းလောက်ကတော့ well-being ပြည့်စုံပါတယ်ဘင်ညောင်းလောက်ကတော့မပြည့်စုံပါဘူးဆိုပြီးတော့ကျွန်တော်တို့ကကောက်ချက်ဆွေးမှုတွေလုပ်ပါတယ်ဆိုတော့ဒါတွေကဟို deductive logic ကိုအခြေခံတဲ့ပုံစံမျိုးဖြစ်ပါတယ်ဒီ deductive လမ်းကြောင်းမှာလည်းပဲလမ်းကြောင်းနှစ်မျိုးရှိပါတယ်ပထမလမ်းကြောင်းကကြတော့မြေပြင်အနေထားကို theory ရဲ့ boundary ကနေစူးစမ်းလေ့လာတဲ့ပုံစံမျိုးဒါဖြစ်တယ်မြေပြင်အနေထားကိုပုံဖော်တာမျိုးတွေမြေပြင်အနေထားကိုဟိုနားလည်အောင်သဘောပေါက်အောင်ရှင်းပြဖို့ကြိုးစားတဲ့ပုံစံမျိုးဖြစ်ပါတယ်ဒီလမ်းကြောင်းကိုကျွန်တော်တို့က deductive လမ်းကြောင်းထဲကနံပါတ်1အမျိုးအစားလို့နားလည်ကြပါတယ်။ဒါကြောင့်ဒီ deductive logic ကို
টপ ডাউন লোলে করে বনো থিওরি টু প্র্যাকটিস লোলে করে থিওরি গো চে খানে লেটুই মেবি মা ফিনে দে আছেন ইয়ার গো সুজান লীলা মনে লউটে ল্যান জাও নে বনো খু সালা পি দো ডিডাক্টিভ ল্যান জাও এ দুটি আ দি পংজান দে খু সালা পি দো জি আ বনো ডিডাক্টিভ লজিক গা থিওরি টু প্র্যাকটিস সরে ল্যান জাও অমিউ সা ফিদে দা জাও ডি ডিডাক্টিভ লজিক আ টাইম জানো তো দে দনা রে পিউ লো সাও ইয়া মে সো ইয়ে theory တွေရှိနေပေါ်လိုပါတယ်ဒီ theory တွေကငဟုတ်ကလေးကပညာရှင်တွေဟာဖော်ထုတ်ထားပြီးသားဖြစ်တယ်အဲ့ဒီ theory ကိုယူပြီးတော့မြေပြင်အခြေအနေတွေကိုစူးစမ်းလေ့လာတာမျိုးပေါ့နော်ဒါကို theory to practice လို့ခေါ်ပါတယ်ဒါကြောင့်ဒီလမ်းကြောင်းမှာပထမအဦးဆုံးအနေနဲ့ theory ရှိဖို့လိုရယ်ပေါ့နော် theory ရှိပြီးမှပဲမြေပြင်အနေထားကိုစူးစမ်းလေ့လာမှုနဲ့ပြုလို့ဆောင်ရွက်လို့ရမှာဖြစ်ပါတယ်အခု deductive logic ရဲ့ဒုတိယလမ်းကြောင်းမှာကျတော့ hypothesis ပါပါတယ် theory ကိုအခြေခံမယ်ပြီးလို့ရှိရင် hypothesis ထုတ်ပါမယ် hypothesis ထုတ်ပြီးတော့ဒီ hypothesis ကိုသက်သေထူဖို့ observation တွေကျွန်တော်တို့လုပ်ရမှာဖြစ်ပါတယ် observation လုပ်လိုက်တဲ့အခါမှာ data လေးတွေရရှိမယ်အဲ့ဒီ data ကိုကျွန်တော်တို့ analyze လုပ်လိုက်မယ်ဆိုရင်အဖြေလေးတွေရရှိမှာဖြစ်ပါတယ်အဲ့ဒီအဖြေသည်ကျွန်တော်တို့ရဲ့ hypothesis ကိုသက်သေပြနိုင်မလားဟို supporting ဖြစ်မလားသို့မဟုတ် reject เนาะဒီငြင်းပင်မလားဆိုတာမျိုးပေါ့เนาะအဲ့ဒါမျိုးတွေကိုကျွန်တော်တို့ကအတည်ပြုတဲ့သဘောမျိုးဖြစ်ပါတယ်ဆိုတော့နောက်ဆုံးထွက်ပေါ်လာတဲ့ result နဲ့ပတ်သက်ပြီးတော့စကလုံးသုံးဆကြတဲ့အခါမှာတချို့ကကြတော့ confirmation လို့သုံးတယ်တချို့ကကြတော့ generalization ဆိုပြီးတော့သုံးတာမျိုးကလေးရှိတယ်ပေါ့เนาะအဲ့တော့ဒုတိယလမ်းကြောင်းမှာ deductive ဒုတိယလမ်းကြောင်းမှာ hypothesis ပါပါတယ်အဲ့တော့ဒါကြောင့်ဒီသုတေသနဒီလမ်းကြောင်းတွေကိုကျွန်တော်တို့က cause and effect ပါဝင်တဲ့လမ်းကြောင်းတွေလို့ခေါ်ပါတယ်ဥပမာကျွန်တော်ပြချင်တဲ့အကြောင်းအရာတစ်ခုကဒီ organizational performance ကိုသိချင်တယ်ဘောနော် organization performance ကိုသိချင်တယ်ဒီ organizational performance ကို leadership ကဖြစ်စေသလားပေါ့ခေါင်းဆောင်မှုတွေကြောင့် organization တစ်ခုအဖွဲ့အစည်းတစ်ခုဟာတိုးတက်လာသလားပေါ့နော်ဒါကိုကျွန်တော်သိချင်တယ် theory တွေကနေပြောပြထားတဲ့အရာတွေကဒီခေါင်းဆောင်မှုပုံစံလေးတွေဒါကောင်းလို့ရှိရင်အဖွဲ့အစည်းတွေဟာတိုးတက်တယ်ဖွံ့ဖြိုးလာတယ်တည်ထောင်လာတယ်ဆိုပြီးတော့ပြောထားတဲ့ theory ရှိပါတယ်ကျွန်တော်ရဲ့ organization တွေကတစုံတရာတည်ထောင်နေတာကလည်းပဲဒီခေါင်းဆောင်မှုကြောင့်လားဆိုတာမျိုးကိုကျွန်တော်လေ့လာကြည့်လို့ရပေါ့နော်ဆိုတော့မြေပြင်မှာတော့ကျွန်တော်တို့ organization ကအတိုင်းအတာကိုတည်ထောင်နေတယ်အာဒီဒေတာရှင်ရေရှည်နေနဲ့လည်းဒေတက်နေဆိုတာတွေ့ရတယ်ပေါ့နော်အဲ့တော့ဒီဟာဒီ theory ကပြောထားတဲ့အတိုင်း leadership ကြောင့်များလားဆိုတာကိုကျွန်တော်ကစူးစမ်းလေ့လာကြည့်လို့ရဒီ theory ဒီကျွန်တော်ရဲ့မြေပြင်မှာကိုမှန်နိုင်မလားဆိုတာကိုကျွန်တော်လေ့လာကြည့်တဲ့သဘောမျိုးဖြစ်တယ်ပေါ့နော်အဲ့တော့ theory ကိုအခြေခံပြီးတော့ကျွန်တော်တို့ကစဉ်းစားမှုတွေလုပ်တယ်။မြေပြင်မှာလည်းအာဒီ organization ကတည်ထောင်နေတယ်ဆိုတာကဒီလိုခေါင်းဆောင်တွေကြောင့်ခေါင်းဆောင်ကောင်းတွေကြောင့်ဖြစ်နိုင်တယ်ဆိုပြီးတော့ယူဆမှုတွေဖြစ်လာတယ်ပေါ့နော်။အဲ့တော့ဒီယူဆမှုကို assumption လို့လည်းခေါ်ကြတယ် hypothesis လို့လည်းခေါ်ပါတယ်။ဆိုတော့ဒီ hypothesis ဒီ theory ကိုအခြေခံတာဖြစ်တယ်ပေါ့နော်။ theory ရဲ့ရှင်းပြချက်တွေကိုအခြေခံတာဖြစ်တယ်အမြင်ပြမှာရှိနေတဲ့ဖြစ်ပျက်နေတဲ့အခြေအရာတွေဟာဒီ theory မှာပြောတဲ့အတိုင်းဟုတ်ချင်နေဟုတ်မယ်မဟုတ်ချင်နေမဟုတ်ဘူးပေါ့နော်အတိအကျတော့မသိနိုင်ဘူးပေါ့အဲတော့ကျွန်တော်တို့ကအာဒီ hypothesis တစ်ခုထုတ်လိုက်တယ်ဒီ hypothesis ကိုကျွန်တော်တို့သက်သေထူဖို့အတွက် observation တွေလုပ်ပါတယ် observation လုပ်တယ်ဆိုတာက data တွားကောက်တာပေါ့နော် survey ကောက်တယ်ဒါမှမဟုတ် interview တွေနဲ့ကျွန်တော်တို့လုပ်ကြည့်တယ်ပေါ့နော် data ကောက်လိုက်ပြီးတော့ရရှိလာတဲ့ data ကို analyze လုပ်ပါတယ် analyze လုပ်လိုက်တဲ့အခါမှာထပ်ပေါ်လာတဲ့အာဒီအဖြေဒီကျွန်တော်တို့ရဲ့ hypothesis ကိုထပ်ပံ့ပေးတာလေးဖြစ်နိုင်တယ်။သို့မဟုတ် hypothesis ကိုထပ်ပံ့မပေးတာလေးဖြစ်နိုင်ပါတယ်။ထပ်ပံ့မပေးဘူးဆိုရင် reject ထပ်ပံ့ပေးနိုင်တယ်ဆိုရင် confirm ဆိုပြီးတော့ကျွန်တော်တို့ဆုံးဖြတ်ကြရမှာဖြစ်ပါတယ်။ဒီလမ်းကြောင်းတွေအားလုံးဟာ theory ကနေလက်တွေ့ကိုသွားတဲ့လမ်းကြောင်းတွေဖြစ်တယ်။ဒါကြောင့်ဒီလမ်းကြောင်းကို top down လမ်းကြောင်းလို့လည်းခေါ်တယ်။ theory to practice လမ်းကြောင်းလို့လည်းခေါ်ပါတယ်။ဆိုတော့ theory ကိုအခြေခံပြီးတော့လက်တွေ့မှာစူးစမ်းလေ့လာမှုတွေပြုလို့ဆောင်ရွက်ရတဲ့လမ်းကြောင်းတွေကို deductive လမ်းကြောင်းတွေလို့ကျွန်တော်တို့နားလည်ထားကြရမှာဖြစ်ပါတယ်။အဲဒီတော့ deductive logic မှာလမ်းကြောင်းနှစ်မျိုးရှိတယ်။ theory ကိုအခြေခံလက်တွေ့အခြေအနေကိုစူးစမ်းလေ့လာ။ theory ကိုအခြေခံမဲ့လက်တွေ့မှာဖြစ်နေတဲ့အချင်းအရာတွေကြားမှာ cause and effect ကိုရှာပေါ့နော်ဒီလိုပုံစံမျိုးနဲ့နှစ်မျိုးရှိပါတယ်။အခုဆက်လက်ပြီးတော့ inductive logic လမ်းကြောင်းကိုကျွန်တော်တို့လေ့လာကြည့်အောင် inductive logic ကိုမြန်မာလိုဘာသာပြန်လို့ရှိရင်တော့ခြုံငုံသုံးသပ်ဆင်ခြင်တဲ့နည်းလမ်းလို့ခေါ်ပါတယ်ခြုံငုံသုံးသပ်ဆင်ခြင်တဲ့လမ်းကြောင်းကအ
theory ကိုအခြေခံပြီးတော့လက်တွေ့ဆူဆန်းမှုနေလို့တာဟုတ်ပါဘူးမြေပြင်အနေအထားကိုဆူဆန်းလေ့လာပြီးတော့ theory တစ်ခုသို့မဟုတ် concept အသစ်တစ်ခုကိုရှာတဲ့နေရာမျိုးမှာအဓိကအပြင်အသုံးပြုပါတယ် concept တွေအဲထွက်လာမယ့်သို့မဟုတ် theory တွေထွက်လာမယ့်ပေါ့နော်အဲအကြောင်းဒီလမ်းကြောင်းကို bottom up လို့အာပြကြပါတယ်ဒီလမ်းကြောင်းမှာကျွန်တော်တို့အော်ပထမအဦးဆုံးစတင်ပြီးတော့လုပ်ရတာကတော့ data collection ပါပဲ data ကိုအရင်ဆုံးစတင်ရှာဖွေမှုနေလုပ်တယ်ကျွန်တော်တို့အကြောင်းအရကျွန်တော်တို့ကအကြောင်းအရတစ်ခုနဲ့ပတ်သက်လို့သိချင်တယ်ပေါ့နော်ကျွန်တော်တို့မြေပြင်မှာဥပဒေပြုမှုလုပ်ငန်းတွေမှာဆိုလို့ရှိရင်ဥပဒေဒီဟာပေါ့နော်မှန်ကန်မှုရှိရလားပေါ့ဆုံးဖြတ်တဲ့ဒီအပေါ်ကလူကြီးတွေကဆုံးဖြတ်တဲ့နေရာမှာအာမှန်ကန်မှုရှိသလားပေါ့နော်တရားမျှတမှုရှိရလားဆိုတော့ကျွန်တော်သိလို့တယ်အဲ့လိုသိလို့တဲ့အတွက်ဒါကြောင့် observation တွေလုပ်တယ်ပေါ့ဒီမြေပြင်မှာရှိနေတဲ့သက်ဆိုင်ရာပုံပေါ်တွေကိုသွားပြီးတော့ interview တွေလုပ်တယ်ဆွေးနွေးမှုတွေလုပ်တယ်ပေါ့နော်အဲ့လိုဆွေးနွေးလိုက်တဲ့အခါမှာရရှိလာတဲ့ data တွေရှိမယ် data ကို analysis လုပ်လိုက်တယ်ပေါ့ analysis လုပ်ပြီးတော့ကျွန်တော်တို့ကဒီ data ကိုအခြေခံပြီးတော့ generalize လုပ်တယ်သိမ်းကျွန်းပြီးတော့ကျွန်တော်တို့စဉ်းစားမှုတွေလုပ်တယ်ပေါ့နော်ကျွန်တော်တို့ data ကောက်တာကလူ၄စုလောက်ပဲကောက်တာပေါ့နော်လူ၁၀ယောက်အယောက်၂၀အယောက်၁၅ယောက်ဒီလောက်ပဲပမာဏကောက်တာပေါ့နော် data ကတော့အများကြီးကျွန်တော်တို့မေးမြန်းမှုတွေလုပ်တယ်မင်းများလိုက်တဲ့အခါမှာရရှိလာတဲ့ data ကိုသက်ဆိုင်ရာနေစနစ်တွေနဲ့ analysis လုပ်တယ်။ဟို output ထွက်လာတယ်။အဲ့ဒီ output ဒီသူ့ရဲ့သက်ဆိုင်ရာပုံစံတွေကိုနော်ဒီသက်ဆိုင်ရာနေပေထဲမှာရှိနေကြတဲ့ပုံစံတွေကိုသွားပြီးတော့ကိုစားပြုနေပေါ့။ဟိုအဲ့လိုဆိုရင်ကျွန်တော်တို့ကဒီအဲထွက်ပေါ်လာတဲ့ result ကိုအခြေခံပြီးတော့ concept အသစ်တွေရလာတယ်။ concept အသစ်တွေသိလာတယ်၊နားလည်သဘောပေါက်လာတယ်၊မြေပြင်မှာဖြစ်နေတဲ့အနေအထားတို့ကိုကျွန်တော်သိလာတယ်။သို့မဟုတ် theory အသစ်တွေရရှိလာတာဖြစ်ပါတယ်။ဥပမာကျွန်တော်တို့တခုကြည့်ကြရအောင်ပေါ့နော်မြေပြင်မှာဖြစ်နေတဲ့အချင်းရတခုကျွန်တော်သိချင်တယ်ပေါ့နော်ဆိုပိုင်းကပြောခဲ့သလိုဒီ injustice နဲ့ပတ်သက်လို့ဟို justice နဲ့ပတ်သက်လို့ကျွန်တော်သိချင်တယ်သိချင်တော့ data ကောက်တယ် data ကောက်လိုက်တဲ့အခါမှာအာဒီမြေပြင်မှာဆိုလို့ရှိရင် injustice ပေါ့နော်တရားမျှတမှုမရှိမှုတွေကိုကျွန်တော်သိလာတယ်ဒါပေမဲ့ဖြေဆိုရတဲ့သူတွေကတရားမျှတမှုမရှိပါဘူးဆိုပြီးတန်းပြီးတော့ဖြေဆိုကြမှာမဟုတ်ပါဘူးအဲတော့ကျွန်တော်တို့ကအာဒီလူတွေဖြည့်ဆို့ကြတဲ့အဖြေတွေကိုအများကြီး analysis လုပ်တယ်အာ interpretivism လို့ခေါ်တယ် anatomy ကောက်ယူဘာသာပြန်ဆွမှုတွေလုပ်ရတယ်အဲလိုဘာသာပြန်ဆွမှုတွေလုပ်လိုက်တဲ့အခါမှာကျွန်တော် concept တွေရရှိလာတယ် idea လေးတွေရရှိလာတယ်ပေါ့နော်အဲ့ဒီလိုမျိုးကို inductive လမ်းကြောင်းကနေပြုလို့ဆောင်ရတာလို့ခေါ်ပါတယ်ဆိုတော့ inductive လမ်းကြောင်းမှာလည်းပဲအာလမ်းကြောင်းနှစ်မျိုးနှစ်စားရှိတယ်ပေါ့နော်ပထမလမ်းကြောင်းဒီ idea development လုပ်တယ် concept အသစ်တွေကိုဖန်တီးတိဆောက်ဖို့လုပ်တယ်ပေါ့နော်ဒါကတော့ concept အသစ်တွေကိုရှာဖွေတဲ့ပုံစံမျိုးဖြစ်ပါတယ်အခုဒုတိယလမ်းကြောင်းကိုကြည့်အောင်ဒုတိယလမ်းကြောင်းကလည်းပဲအာလုပ်ပုံလုံးနေကတော့အတူတူပဲဖြစ်ပါတယ် observation data analysis pattern ထွက်မယ် theory to theory တို့မှာ concept ပေါ့နော်ဆိုတော့အခုဒီလမ်းကြောင်းက theory တိဆောက်တဲ့ပုံစံမျိုးပေါ့ theory တိဆောက်တဲ့ပုံစံမျိုးကလည်းပုံစံလေးတူပါတယ်အာကျွန်တော်တို့သိချင်တဲ့အကြောင်းအရာတစ်ခုကိုအခြေခံတဲ့အဲ data တွေကောက်တယ် data ကောက်ပြီးတော့ analysis လုပ်ပါတယ် analysis လုပ်ပြီးတော့ရရှိလာတဲ့အဲ data တွေကိုအခြေခံပြီးတော့ကျွန်တော်သိမ်းကျွန်းပြီးတော့နားလည်သဘောပေါက်တယ်ဒီမြေပြင်မှာဖြစ်နေတဲ့အချင်းအရာတွေကိုကျွန်တော်တို့ကဟို generalization ကိုခေါ်တယ်သိမ်းကျွန်းပြီးတော့ကျွန်တော်တို့ကဟိုကောက်ချက်ဆွေးတာမျိုးတွေလုပ်တယ်ပေါ့နော်ပြီးရင်အာ theory တစ်ခုကိုထုတ်တယ်ပေါ့ဒါမှမဟုတ် concept အသစ်တစ်ခုကိုထုတ်တယ်ပေါ့နော် theory ထုတ်တဲ့သူတွေကကြတော့အများအပြားဒီ academic မှာဆိုရင် page တွေ level ကလူတွေထုတ်ရတယ်။အာဒီ expert level ကနေထုတ်ရတယ်ပေါ့နော်။အဲ့ဒီပုံစံတွေကပဲထုတ်ပါတယ်။အဲ့တော့ inductive လမ်းကြောင်းမှာလည်းပဲလမ်းကြောင်းနှစ်မျိုးရှိပါတယ်။ concept တစ်ခုကိုတိဆောက်တာနဲ့ theory တစ်ခုကိုတိဆောက်တဲ့ပုံစံမျိုးဖြစ်ပါတယ်။ဒါကတော့ logic အကြောင်းပဲဖြစ်ပါတယ်။ logic ကတတိယမျိုးစားလာဆိုရင် abstract logic ဖြစ်ပါတယ်။ abstract logic ဒီ theory ကိုတိဆောက်တဲ့အခါမှာအများအပြားအသုံးပြုတယ်။ငိုကလေးက theory တစ်ခုကိုရှိနေတယ်ဒါပေမဲ့ဒီ theory ဒီမြေပြင်မှာဖြစ်နေတဲ့အချင်းအရာတွေကိုရှင်းပြတဲ့အခါမှာပြည်စုံလုံလောက်တယ်လို့မယူဆဘူးပေါ့နော်မလုံဒီမလုံလောက်ဘူးလို့ကျွန်တော်ကခံစားရတယ်အဲ့ဒီလိုအခြေအနေမျိုးတွေမှာအခုလိုမျိုးပဲဒီ qualitative လမ်းကြောင်းကနေကျွန်တော် data တွေကိုထပ်မံစူးစမ်းရှာဖွေမှုနဲ့လုပ်တယ်အာရရှိလာတဲ့ data တွေ analysis လုပ်ပါတယ် analysis လုပ်ပြီးတော့နောက်ဆုံးမှာငိုကလေးကဒီရှိနေပြီသား theory ကို modify လုပ်ပြီးတော့ပါတဲ့လမ်းကြောင်းတွေပါအများအပြားတော့ qualitative level တွေမှာအာ theory development ပြုလုပ်လို့ရတယ်ဆိုလို့ရှိရင်ဒီ abstract logic တွေနဲ့လည်းပြုလုပ်ဆောင်ရွက်ကြတာမျိုးတွေလည်းရှိပါတယ်ဆိုတော့ဒါကတော့ logic အကြောင်းပဲဖြစ်ပါတယ်ဒါဆိုရင်အာကျွန်တော်ခြုံပြီးတော့ကြည့်မယ်ဆိုလို့ရှိရင် deductive
logic မှာလည်းပဲ lambda နှစ်မျိုးရှိမယ် objective logic မှာလည်း lambda နှစ်မျိုးရှိမယ် sorry inductive logic မှာလည်း lambda နှစ်မျိုးရှိမယ် objective logic မှာကျတော့ lambda တစ်မျိုးအများအပြားသုံးပါမယ်ဒါဆိုရင် logic အကြောင်းနဲ့ပတ်သက်လို့ပဲပတ်သက်လို့လည်းပဲတစုံတရာနားလည်မယ်လို့ယူဆရပါတော့ဆိုတော့အကုန်လုံးခြုံပြီးတော့ကြည့်မယ်ဆိုရင် philosophy also မှာ ontology epistemology logic ဒီသုံးမျိုးသုံးစားရှိပါတယ်ကျွန်တော်တို့ဟာသုတေသနတစ်ခုပြုလို့ဆောင်ရွက်မယ်ဆိုရင်ဘယ် logic ကိုအခြေခံထားတဲ့နေစနစ်တွေကိုသုံးနေတယ်လဲဘလို့အာဒီဟောပေါ့နော် ontology ထဲကနေဘလို့အုပ်စုတွေကိုအခြေခံပြီးတော့သုတေသနလုပ်နေတယ်လဲ epistemology ထဲကနေရှင်းပြတဲ့အဲဘယ်လမ်းကြောင်းတွေနဲ့များကျွန်တော်တို့ပြုလို့ဆောင်ရွက်မယ်အဲဒီသုတေသနပုံစံတွေကကိုက်ညီမှုရှိတယ်လဲဆိုတာမျိုးကိုကျွန်တော်တို့ကဟိုစဉ်းစားပြီးတော့သုတေသနတွေကိုစတင်ပြုလို့ဆောင်ရွက်ကြရမှာဖြစ်ပါတယ်ဒါဆိုလို့ရှိရင်ဒီအကြောင်းအရာနဲ့ပတ်သက်လို့ philosophy တွေကိုဆွေးနွေးခဲ့တာဖြစ်တဲ့နားလည်သဘောပေါက်မယ်လို့ယူဆပါတယ်။အားလုံးကျေးဇူးတင်ပါတယ်။